အားလုံးပဲမင်္ဂလာပါ MMIT Solution ကနေပြီးတော့ကြိုဆိုလိုက်ပါတယ် Windows Server 2022ကလည်းထွက်လာတာနည်းနည်းကြာပြီပေါ့နော်အဲ့တော့ကျွန်တော်လည်းလေ့လာခြင်းနဲ့အဲ့ဒီက service တွေဘယ်လိုသုံးလို့ရမလဲဘာတွေအသစ်ပါလာလဲဆိုတဲ့ဟာကိုကျွန်တော်စမ်းပြီးတော့သုံးကြည့်ခြင်းနဲ့ပေါ့နော်ဒီနေ့ဗီဒီယိုမှာတော့ကျွန်တော်တို့ Windows Server 2022ကိုစလုံးရေးစနေပြီးတော့မှအစားကနေပြီးတော့မှကျွန်တော် install လုပ်မယ်နောက်ပြီးလို့ရှိရင်အထက်ကဘာ service တွေရှိလဲဘာတွေသုံးလို့ရလဲဘယ်လိုသုံးလို့ရလဲဆိုတဲ့ဟာကိုကျွန်တော်နဲ့အတူတူလေ့လာကြည့်ဖို့ဖိတ်ခေါ်ချင်ပါတယ်နောက်ပိုင်းကျရင်လည်းကျွန်တော် channel မှာဒီ Windows Server နဲ့ပတ်သက်တဲ့ဒီ series လေးတွေကိုတင်သွားပေးဖို့အစီအစဉ်ရှိပါတယ်ဒီ video series မှာတော့ကျွန်တော် VMware Workstation Pro 16ကိုအသုံးပြုပြီးတော့မှကျွန်တော်ရဲ့ virtual lab ကိုကျွန်တော်တည်ဆောက်သွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကတော့ကျွန်တော်တို့ Windows Server 2022ရဲ့ system requirement လေးတွေကိုအရင်ဆုံးကြည့်ကြရအောင်ပါဒီဟာကတော့ကျွန်တော်တို့ Microsoft ကနေပြီးတော့မှ officially ပြောထားတဲ့ Windows Server 2022ရဲ့ system requirement တွေဖြစ်ပါတယ်ကျွန်တော်တို့ processor အနေနဲ့ကတော့ 1.4 GHz speed ရှိရမယ်နောက်ပြီးကျွန်တော် 64-bit processor ဖြစ်ရမယ်ပေါ့နော်နောက်ပြီးလို့ရှိရင် RAM အနေနဲ့ကတော့ကျွန်တော်တို့ RAM အနည်းဆုံးပေါ့နော် 512 MB လို့ပဲနောက်ပြီးလို့ရှိရင်ကျွန်တော်တို့ဒီ desktop environment ကျွန်တော် GUI နဲ့သုံးမယ်ဆိုရင်တော့ကျွန်တော်တို့ RAM ကို 2K အနည်းဆုံးရှိရမှာဖြစ်ပါတယ်နောက်ပြီးလို့ရှိရင်တော့ကျွန်တော်တို့ hard disk က minimum 32GB ပေါ့နော်ဒါကကျွန်တော်တို့ storage output ဖြစ်ပါတယ်ဒီကကျွန်တော်တို့ server operating system run ဖို့ only ဖြစ်ပါတယ်တခြား software တွေနောက်တခြား service တွေသုံးမယ်ဆိုရင်တော့ကျွန်တော်တို့ storage တွေရော CPU တွေ RAM တွေရောဒီထက်ပိုပြီးတော့လိုပါလိမ့်မယ် Okay ကျွန်တော် computer မှာရှိတဲ့ VMware Workstation Pro ကိုဖွင့်ပြီးတော့မှဒီ create new virtual machine ဆိုတဲ့ဟာကိုနှိပ်လိုက်ပါမယ်ကျွန်တော်တို့ဒီမှာ type ကိုပဲရွေးပြီးတော့ next ကိုသွားပါမယ်ကျွန်တော်ဒီမှာ iOS file ကိုနောက်မှထည့်မယ်ပေါ့နော် next ကိုပဲနှိပ်ပါမယ်ဒီမှာကျွန်တော် Microsoft Windows ကိုနှိပ်ပြီးတော့မှကျွန်တော် Windows Server 2019ကိုပဲရွေးလိုက်ပါမယ်ပြီး next ကိုနှိပ်ပါမယ်ကျွန်တော်ဒီမှာ virtual machine ကို Windows Server 2022လို့ပဲပြီးပြီးတော့ next ကိုနှိပ်ပါမယ်ကျွန်တော် hard disk ကိုတော့ K40 ပဲပြီးလိုက်ပါမယ်ပြီး next ကိုနှိပ်ပါမယ်ပြီးရင်ကျွန်တော်တို့ဒီ customer hardware ဆိုတဲ့ဟာကိုနှိပ်လိုက်ပါမယ်နောက်ပြီးကြလို့ရှိရင်တော့ကျွန်တော် memory ကိုအနည်းဆုံး 8GB ပေးလိုက်ပါမယ်ကျွန်တော်တို့ CPU ကိုလည်းကျွန်တော်က8ကိုပေးလိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီမှာပေါ့နော် use ISO image ဆိုတဲ့နေရာကိုနှိပ်ပြီးတော့မှကိုယ့်ရဲ့ ISO file ကိုရွေးပြီးတော့ open ဆိုတဲ့ဟာကိုနှိပ်လိုက်ပါပြီးရင်တော့ close ဆိုတဲ့ဟာကိုနှိပ်လိုက်ပါ Okay ကျွန်တော်အခုဆိုရင် virtual machine ကို create လုပ်လို့ပြီးသွားပြီဖြစ်ပါတယ်နောက်ပြီးကြလို့ရှိရင်တော့ကျွန်တော်ဒီမှာပေါ့နော် edit virtual machine setting ဆိုတဲ့ဟာကိုနှိပ်လိုက်ပါပြီးရင်ဒီ option ဆိုတဲ့နေရာကိုနှိပ်ပြီးတော့မှ advanced ဆိုတဲ့နေရာမှာကိုက BIOS နဲ့ပို့တက်ချင်တာ UEFI နဲ့တက်ချင်တာဒီမှာလာရွေးလို့ရပါတယ် BIOS ကတော့ storage ကိုကျွန်တော်တို့ 2TB ထိပဲ support ပေးတာဖြစ်ပါတယ် UEFI ကတော့9 zettabyte ထိ support ပေးထားပါတယ် storage များများသုံးမယ်ဆိုရင်တော့ UEFI ကိုသုံးဖို့အကြံပေးချင်ပါတယ် Okay ကိုနှိပ်ပါOkay အဲ့ဒါဆိုရင်ကျွန်တော်တို့power ဖွင့်ပြီးတော့မှ installation ဘက်ကိုစလိုက်ကြရအောင်ကျွန်တော် standard နဲ့ data center ဆိုပြီးနှစ်ခုရှိပါတယ်ကျွန်တော်ကတော့ standard ကိုပဲရွေးပါမယ်နောက်ပြီးတော့ကျွန်တော် next ကိုနှိပ်ပါမယ် Okay ကျွန်တော်တို့ license ကို accept ကိုအမှန်ချစ်ပြီးတော့မှ next ကိုပဲနှိပ်ပါမယ်ပြီးတော့ကျွန်တော်တို့ဒီမှာပေါ့နော် custom ကိုပဲနှိပ်ပြီးတော့မှ drive ကိုတော့ကျွန်တော်ဘာမှမပိုင်းတော့ဘူး new ကိုနှိပ်ပြီးတော့မှ apply ကိုပဲနှိပ်လိုက်ပါမယ်နောက်ပြီးတော့ okay ကိုနှိပ်လိုက်ပါမယ် Okay ပြီးတော့ကျွန်တော် next ကိုနှိပ်လိုက်ပါပြီးကျွန်တော်တို့ installation စနေပြီဖြစ်ပါတယ်ကျွန်တော်ဒီမှာခဏလောက်စောင့်အောင်မှာဖြစ်ပါတယ်Okay ကျွန်တော်ဒီမှာ restart ကိုနှိပ်လိုက်ပါမယ်Okay ပြီးလို့ရှိရင်တော့ကျွန်တော်တို့ဒီမှာပေါ့နော် administrator ကျွန်တော် password ပေးရမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော် finish ကိုနှိပ်လိုက်ပါကျွန်တော်တို့ administrator account နဲ့ login ဝင်ပြီးတော့မှကျွန်တော်တို့ local server ကိုအရင်ဆုံး configuration လုပ်ကြပါမယ်
local server ကိုကျွန်တော်တို့ configuration မလုပ်ခင်မှာဒီ VM ကို manage လုပ်ရတာပိုလွယ်အောင်လို့ကျွန်တော်တို့ VMware 2ကိုအရင်ဆုံး install လုပ်ကြပါမယ်โอเคကျွန်တော် finish ကိုနှိပ်ပြီးတော့မှနောက်မှပဲ restart လုပ်လိုက်ပါမယ် no ကိုနှိပ်လိုက်ပါမယ်โอเคကျွန်တော် install လုပ်ပြီးသွားပြီဆိုရင်ဒီ local server ဆိုတဲ့နေရာကိုနှိပ်လိုက်ပါโอเคကျွန်တော်ဒီမှာပေါ့နော် computer name ပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီဟာကကျွန်တော်ရဲ့ domain controller ဖြစ်မှာဆိုတော့ကျွန်တော်က mmit-dc-01 လို့ပေးပြီးတော့မှ okay ကိုနှိပ်လိုက်ပါမယ်โอเคကျွန်တော်တို့ဒါကို restart လုပ်ရမှာဖြစ်ပါတယ်ကျွန်တော်နောက်မှပဲလုပ်ပါမယ်နောက်တစ်ဆင့်အနေနဲ့ကတော့ကျွန်တော်တို့ဒီမှာပေါ့နော် Microsoft Defender firewall ဆိုတဲ့ဟာလေးဖွင့်နေတာတွေ့ရပါလိမ့်မယ်ကျွန်တော်ကတော့ကျွန်တော်ရဲ့ private network မှာဒီ firewall ကိုကျွန်တော်ကပိတ်လိုက်မယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ lab server နဲ့ချိန်ရလို့ရှိရင်မလိုလား add issue တွေမဖြစ်အောင်လုပ်တော့ဖြစ်ပါတယ်အခုကျွန်တော် firewall ကိုပိတ်လိုက်ပြီးတော့မှကျွန်တော်နောက်တစ်ဆင့်အနေနဲ့ဒီမှာပေါ့နော်တကယ်လို့ကျွန်တော်တို့ဒီရဲ့ desktop ကို remote ဝေစေချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒါကို enable လုပ်ပေးရမှာဖြစ်ပါတယ် original default အနေနဲ့ကတော့ disable ဖြစ်နေတာတွေ့ရပါလိမ့်မယ်ကျွန်တော်ဒီဟာကို allow ပေးလိုက်ပါမယ်ဒီလိုကျွန်တော်တို့မှာ user အများကြီးရှိတယ်ဆိုလို့ရှိရင် with ရှင်တဲ့ user ကိုကျွန်တော်ဒီမှာပေါ့နော် select user ဆိုတဲ့နေရာကိုရွေးပြီးတော့မှဒီမှာ add လုပ်လိုက်လို့ရပါတယ်ကျွန်တော်တို့ကဒီ local administrator ကတော့ remove access ရှိပြီးသားဖြစ်ပါတယ်အဲဒါကျွန်တော် add ရတော့မလို့တော့ပါဘူး okay ကိုနှိပ်ပြီးတော့မှ apply ကိုနှိပ်လိုက်ပါပြီး okay ကိုနှိပ်လိုက်ပါကျွန်တော်တို့ဒီ NIC teaming ဆိုတာကတော့ကျွန်တော် load balance လုပ်ဖို့အတွက်ဖြစ်ပါတယ်ကျွန်တော်ကတော့အခုဒီမှာဘာမှမလုပ်တော့ဘူးပေါ့နော်နောက်ပြီးရင်ကျွန်တော်တို့ဒီမှာ internet 0ဆိုတဲ့နေရာမှာကျွန်တော်တို့ IPv4 address ကို assign လုပ်ကြပါမယ်ဒီနေရာလေးကို click ထောက်လိုက်ပါနောက်ပြီးတော့ကျွန်တော်ဒီမှာပေါ့နော် internet 0ဆိုတဲ့ဘောက်ကို right click ထောက်ပြီးတော့ property ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါပြီးရင်တော့ကျွန်တော်ဒီမှာပေါ့နော် internet protocol version 4ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါမယ်ပြီးရင် property ဆိုတာနှိပ်လိုက်ပြီးတော့ဒီမှာ IP address ပေါ့နော်ကျွန်တော်ဒီ Windows server ရဲ့ IP address ဖြစ်မှာဖြစ်ပါတယ်โอเคပြီးရင်တော့ကျွန်တော်တို့ okay ကိုနှိပ်လိုက်ပါကျွန်တော် close ကိုနှိပ်လိုက်ပါမယ်โอเคဆိုလို့ရှိရင်ကျွန်တော် IPv4 address configure လုပ်ပြီးတော့ဖြစ်ပါတယ်โอเคကျွန်တော်တို့ Windows update ကိုတော့တကယ်လို့ real world မှာဆိုလို့ရှိရင်တော့အမြဲတမ်း update လုပ်ထားပြီးတာကတော့ကျွန်တော်တို့ပို့ပြီးတော့ save ဖြစ်စေပါတယ်ဒီကျွန်တော်တို့ lab environment မှာတော့ကျွန်တော် virtual machine ကိုလုပ်နေတဲ့တက်တာအောင်လို့ကျွန်တော်ကတော့ဒါကိုnever ပဲထားလိုက်ပဲပေါ့နော်ပြီးလို့ရှိရင်ကျွန်တော်ကတော့ဒီဟာကိုလည်းကျွန်တော် antivirus ကိုလည်းကျွန်တော် on ထားပေးလိုက်မယ်ကျွန်တော်ဒီဟာကျွန်တော်ဘာမှမပြောင်းတော့ဘူးဒီ time zone နေရာမှာတော့ကျွန်တော်တို့ဒီလက်ရှိပေါ့နော်ကျွန်တော် time zone ကိုပြောင်းအောင်မှာဖြစ်ပါတယ်โอเคပြီးရင်တော့ကျွန်တော် okay ကိုနှိပ်လိုက်ပါမယ်โอเคအချိန်ကမှန်နေပြီဆိုတော့ကျွန်တော်မပြောင်းတော့ဘူး okay ကိုနှိပ်လိုက်ပါမယ်ဒီလို product ကိုကျွန်တော် activate လုပ်ချင်တယ်ဆိုလို့ရှိရင်ဒီမှာလာပြီးတော့မှလုပ်လို့ရပါတယ်3လပေါ့နော်ကျွန်တော်3လ trial version သုံးလို့ရနေတာဖြစ်ပါတယ်โอเคအားလုံးပြီးသွားပြီကျွန်တော် configure လုပ်လို့ပြီးသွားပြီဆိုလို့ရှိရင်ကျွန်တော် restart ချဖို့လိုပါတယ်โอเคဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့မှာပေါ့နော် Windows Server 2022ကို install လုပ်ပြီးသွားပြီ local server ကိုကျွန်တော်တို့ configuration လုပ်ပြီးသွားပြီဖြစ်ပါတယ်။နောက်လာမယ့် video series ကျရင်တော့ကျွန်တော်တို့ဒီရဲ့ Windows Server ကို domain controller ဖြစ်ကျွန်တော် promote လုပ်ချမှာဖြစ်ပါတယ်။
ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်